အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီ Microsoft Word သင်ခန်းစာစစ်ကနေပြီးပြန်လည်ကြိုဆိုပါရခင်ဗျာဒီပြောပြပေးမယ့်အကြောင်းကတော့ကျွန်တော်တို့ဒီ Microsoft Word ရဲ့ဒီ၄ရောက်မီနူထဲကစီနေအကြောင်းအရာလေးကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ဒီ၄ရောက်မီနူထဲမှာစီနေဒီ page set ထဲ group ထဲကပေါ့အရေးကြီးတဲ့အချက်လက်လေးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီအချက်လက်တွေကလည်းကျွန်တော်တို့စာစီဆိုင်ရေးလုပ်တဲ့ခါကြလို့ရှိရင်မရှိမဖြစ်လိုအပ်တဲ့အချက်တွေပဲဖြစ်ပါတယ်ဒါကြောင့်သေချာလေးကြည့်ကြည့်ပေးပါနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့သင်ခန်းစာကိုစလိုက်ရအောင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့စာစီဆိုင်ရေးတစ်ခုအစားလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီစာရွက်ရဲ့အနေထားပြီးွားရင်ကျွန်တော်တို့စာရွက်ရဲ့အမျိုးအစားကိုရွေးပေးရမှာပါအဲ့ဒီတော့မှကျွန်တော်တို့ရဲ့ဒီဘေးမှာစီနေကျွန်တော်တို့ဆိုနေမှာဆိုဥမာဆိုလို့ရှိရင်ကျွန်တော်ဒီမှာစာရိုက်လိုက်တယ်ကျွန်တော်တို့ဒီအပေါ်မှာဆိုလို့ရှိရင်လက်မနဲ့စာရွက်အဖြူသားလေးကွာလာတယ်ပြီးွားရင်ဒီဘက်ဘဲဘဲချမ်းမှာဆိုတဲ့စာရွက်အဖြူကွာမယ်ပြီးွားရင်ကျွန်တော်ဒီစာကိုဆက်ရိုက်လိုက်မယ်ပြီးွားရင်ကျွန်တော်တို့ဒီဘက်ညာဘက်ချမ်းမှာဆိုလို့စာရွက်အဖြူလေးစီနေမှာပေါ့နော်ဒါတွေကိုကျွန်တော်တို့ကသူ့ဟာသူစီလာဆိုလို့ရှိရင်ကျွန်တော်တို့သူ့ဟာသူစီတာမဟုတ်ပါဘူးကျွန်တော်တို့ဘာလို့မယ်ဒီကျွန်တော်တို့၄ရောက်တက်ထဲကနေကျွန်တော်တို့ page set ဆိုတဲ့ group ထဲကနေကျွန်တော်ဘာလို့မယ်ချိန်လို့ရပါတယ်ဒီကောင်ဆိုလို့ရှိရင်ကျွန်တော်တို့တလမစီခြားနေပါတယ်ဒီတလမစီခြားတာကိုကျွန်တော်တို့က 0.5 ဟိုအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြင်လို့ရပါတယ်ဥပမာကျွန်တော်တို့ကစာရွက်ကတရွက်တယ်အလုပ်ချင်တယ်ဒါပေမဲ့ကျွန်တော်တို့ကဒီစာတွေကအများကြီးဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဘီကဒီ margin ပေါ့သူ့ margin လို့ခေါ်တာပေါ့ margin မှာကျွန်တော်တို့ချိန်လိုက်လို့ဆိုလို့ရှိရင်ကျွန်တော်စာရွက်တွေရတယ်ထည့်လို့ရတယ်နော်ကျွန်တော်ဒီလိုမျိုးပြောနေတာနားလည်မှာမဟုတ်ပါဘူးကျွန်တော်ဆိုရင်ကျွန်တော်တို့လိုက်လို့ကြည့်လိုက်ရအောင်အဲ့လိုကြည့်လိုက်လို့ရှိလို့ရှိရင်ကျွန်တော်ဘာလို့မယ် margin ဆိုတာဘာလဲဆိုတော့သဘောတရားရှင်းပါလိမ့်မယ်ပထမဦးဆုံးအနေနဲ့ကျွန်တော်ဒီမှာကြည့်ကြည့်မယ် tet direction ဒီ tet direction မှာဆိုကျွန်တော် horizontal ဆိုလို့ရှိရင်ကျွန်တော်ဒီပုံမှန်နေထားပါပဲကျွန်တော်ဘာလို့မယ် horizontal ကိုထားထားပြီးတာဖြစ်ပါတယ်တကယ်လို့ vertical ဆိုလို့ရှိရင်ကျွန်တော်တို့စာတွေကဗျောင်းပြန်ပေါ့ down လိုက်ရိုက်မှာဖြစ်ပါတယ်ဒါဆိုကျွန်တော်ခဏလောက်စမ်းကြည့်ရမယ် horizontal ကတော့ပုံမှန်နေထားဆိုတော့ကျွန်တော်မပြောတော့ဘူးဒါဆိုလို့ရှိရင် vertical ကိုကြည့်မယ်ကျွန်တော်တို့ vertical ကိုတစ်ချက်နဲ့လိုက်တယ်ဒါဆိုလို့ရှိရင် vertical 200နဲ့ကျွန်တော်ဒီမိတ်တုပ်ဆိုတဲ့ဒီကာဆာလေးကကျွန်တော်တို့ဒီဘက်ဘီကိုရောက်နေပါပြီ။ဒါဆိုလို့ရှိရင်ကျွန်တော်တို့စာရိုက်ကြည့်လိုက်မယ်။ဒါဆိုလို့ရှိရင်စာကပြောင်းပြန်သွားနေပါပြီ။ဒါကဒေါင်းလိုက်ပဲကျွန်တော်တို့စာတွေပါဒေါင်းလိုက်ရိုက်ချင်တဲ့ခါကျရင်ဒီလိုရိုက်လို့ရပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ပြန်ဖြတ်လိုက်မယ်။ပြီးသွားလို့ရှိရင်ကျွန်တော်ပုံမှန်အတိုင်းပဲကျွန်တော် horizontal ကိုပြန်ထားလိုက်မယ်။ဟုတ်ပြီ။ဒါဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုအနေနဲ့ margin ကိုကြည့်မယ်။ကျွန်တော်တို့ margin မှာဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင် top bottom left right ဆိုပြီးရှိပါတယ်။ပြောချင်တဲ့အဓိပ္ပာယ်ကကျွန်တော် normal ဆိုတာကျွန်တော် default အနေထားပေါ့လက်ရှိအနေထားကိုသူပြောတာဒီလက်ရှိအနေထားမှာတဲ့သူပြောတာကတလမစီရှိပါတယ်တဲ့အပေါ်တလမအောက်တလမဒါဆိုလို့ရှိရင် margin ကြည့်လိုက်ရအောင် margin ဆိုတာဘာလဲဆိုတော့အခုသိပါပြီဒါဆိုရင်အပေါ်တလမအောက်တလမဆိုတော့ကျွန်တော်လောဆယ်စာဖြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်မှာတလမညာမှာတလမပေါ့ဒါဆိုလို့ရှိရင်အပေါ်မှာတလမကွာပါပြီဒါဆိုရင်ဒီဘက် B အပေါ်မှာတလမရှိတယ်ပြီးွားရင်ဒီဘက်ဘဲချမ်းမှာတလမပြွားစီညာဘက်ချမ်းမှာတလမအကွာသွားပြီဒီအဖြူသားထားတာကိုကျွန်တော်တို့ margin လို့ခေါ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့အောက်ဆုံး bottom ကြတော့ bottom မှာလည်းအဲ့တိုင်းပါပဲဒါဆိုရင်ကျွန်တော်ဒီစာလုံးကိုနည်းနည်းလေးကြီးလိုက်မယ်ဘာကြောက်လဲဆိုလို့ရှိရင်စာအများကြီးရိုက်နေရမှာကြောက်လို့ကျွန်တော်ကနည်းနည်းလေးကြီးလိုက်မယ် okay ဟုတ်ပြီဒါဆိုလို့ရှိရင်ကျန်တဲ့စာလေးကျွန်တော်ဆက်ရလိုက်မယ် bottom မှာလည်းအဲ့တိုင်းပဲခဏတော့ပြောခဲ့တဲ့အတိုင်းပဲဘာလို့လဲသူတဲ့တလမပဲထားခဲ့မှာပဲဖြစ်ပါတယ်โอเคเนาะကျွန်တော်တို့ရိုက်လိုက်မယ်ရိုက်လို့ရှိရင်တလမဆိုလို့ရှိရင် तू ကဟိုဖြစ်သွားမှာပေါ့ဒါဆိုရင် तू ကတလမပြည့်သေးဘူးဆက်ရိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်စာရွက်က2ရွက်ကျွန်တော်တို့ဖြစ်သွားပါပြီစာရွက်2ရွက်ဆိုဘာကြောက်လဲဒီမှာတလမထားခဲ့တယ်ဒီမှာတလမဖြစ်သွားပြီဒါဆိုဒါနောက်ရက်စာရွက်2ရွက်ကို तू ကပြောင်းသွားတာပေါ့ဒါဆိုလို့ရှိရင်ကျွန်တော်ခဏအောင် margin တလမကိုတီးမယ်အပေါ်မှာတလမရှိမယ်ကျွန်တော်တို့အောက်က bottom မှာတလမရှိမယ်ပြီးွားလို့ရှိရင်ကျွန်တော်တို့ဒီဘက် left right ပေါ့ဘယ်ညမှာတလမရှိမယ်ဒါကတော့ကျွန်တော်တို့၄ရောက်တဲ့က margin ကိုဆိုလိုချင်တာဖြစ်ပါတယ်။ဒါဆိုရင် margin တလမစီကိုတည်ပါမယ်။တကယ်တော့ margin တလမကိုကျွန်တော်တို့မထားချင်ဘူးဆိုရင်ကျွန်တော်တို့မှာ narrow လို့ပြောရတာဒါဆို 0.5 3.5 ထားမယ်ဆိုလို့ရှိရင်ရပါဒါဆိုကျွန်တော်တို့က 3.5 ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အကုန်လုံးကဘာလို့မလဲ 3.5 တွေဖြုတ်ရမယ်စာပါလို့မယ်ဆက်ပြီးတော့ကျွန်တော်တို့ရိုက်လို့ရပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ margin ရဲ့သဘောတရားကိုသိမှာပေါ့ဒါဆိုအတူတူပါပဲကျွန်တော်တို့ဒီမှာအကုန်လုံးဝင်ပါလဲစမ်းကြည့်လိုက်ပါသဘောတရားကအတူတူပါပဲဘလို့ထားချင်တယ်ဆိုရင်သူပြောရတာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့က 3.5 လောက်မထားချင်ဘူးထပ်ပြီးတော့ရောချင်လို့ရှိရင်ကျွန်တော်တို့ customize နော် margin နဲ့မနော် customer margin ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ဒီမှာကျွန်တော်တို့ top left bottom right မှာကျွန်တော်ဘာလုပ်မလဲ
ဒါဆိုရင်3ညဒသမနှစ်ဆိုပြီးကီးဘောဒ်ကရိုက်လို့ရပါတယ်3ညဒသမနှစ်ဒီမှာဝင်လာဒါဆို3ညဒသမ3လောက်လောက်ကြည့်လိုက်မယ်ကျွန်တော်ကီးဘောဒ်ပြတ်နေရအောင်ဒီခဏတော့ sorry ဒါဆိုရင်3ညဒသမနှစ်ဆိုရင်ကျွန်တော်ဘာလို့ပို့ပြီးတော့ကျင်းသွားမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဘာလို့မဲ့3ညဒသမနှစ်ထားပြီးကျွန်တော်တို့ okay လောက်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့မာဂျင်ကအရန်အရန်ကိုမှာဘာလို့မဲ့သေးသွားပြီးဖြစ်ပါတယ်ဒါဆိုရင်0.2ပေါ့အောက်မှာကျွန်တော်ဘာလို့မဲ့စာရွက်ကအများကြီးပူသွားတော့စာဘာလို့မဲ့ထပ်ပြီးတော့ကျွန်တော်တို့ရိုက်လို့ရပါတယ် ပုံမှန်နေထားဆိုကျွန်တော်တို့တက်လက်မစီထားပြီးတော့ရိုက်တာပေါ့ဒါကတော့ကျွန်တော်သိရအောင်လို့ပြောပြတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့မာဂျင်အကြောင်းကိုသိမှာပဲဖြစ်ပါတယ် okay ကောင်းပြီဒါဆိုလို့ရှိရင်နောက်တစ်ခုဆက်သွားမယ်ကျွန်တော်တို့ဒါကျွန်တော်ဖြတ်လိုက်ပြီ horizontal sorry ဒါ orientation ပေါ့နော်ကျွန်တော်တို့ဒီ orientation ပေါ့ဆိုလို့ရှိရင်ကျွန်တော်တို့ portrait စီမယ်ကျွန်တော်တို့ landscape စီမယ် portrait ကစာရွက်ကိုကျွန်တော်တို့ down light ထားတာလို့ပြောတာပါတကယ်တော့ကျွန်တော်တို့ landscape လုပ်လိုက်မယ်ဆိုလို့ရှိရင်စာရွက်က layer ဖြစ်အောင်မသိရအောင်လို့ကျွန်တော်ဘာလို့မလဲစာရွက်ကိုနည်းနည်းကြည့်လိုက်မယ်တွေ့တာဒါဆိုရင်ကျွန်တော်တို့ဘာလို့မလဲစာရွက်က landscape အနေထားမှာကျွန်တော်တို့ရှိသွားပါပြီဒါဆိုရင်landscape ဆိုစာရွက် landscape အနေထားမှာပေါ့ဒါစာရွက်ကဘာလို့မလဲသူကလှဲရက်ထားတာနဲ့ပုံစံဖြစ်သွားပါပြီတကယ်တော့ကျွန်တော်တို့က orientation မှာ portrait ထားမှာဆိုရင်စာရွက်က ဒီမျိုးအစီအစဉ်ကလေး ဖြစ်နေမှာပါဒါဆိုလို့ရှိရင် orientation အကြောင်းကိုလည်းသိမှာပဲဖြစ်ပါတယ်ပြီးတော့နောက်တစ်ခုကျွန်တော်တို့စိုက် size ဆိုတာဒီမှာကျွန်တော်တို့စိုက်အများကြီးရှိပါတယ် letter တို့ပြီးွားစင်လီကယ်တို့အများကြီးဒီမှာ statement တို့ပြီးွားစင်ဒီမှာလေး A5 A4 အများကြီးပဲကျွန်တော်တို့မှာ B5 GIS ဆိုပြီးကျွန်တော်တို့အမျိုးမျိုးရှိပါတယ်တကယ်လို့ဒီထဲမှာစာရွက်မတွေ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ more paper size ရှိပါတယ်ဒီမှာတစ်ချက် July UB ဒီထဲမှာလည်းကျွန်တော်တို့ဘာလို့မဲ့ထပ်ပြီးတော့ပြောင်းလို့ရပါသေးတယ်ကျွန်တော်တို့ဟုတ်ပြီနော်ဒါကစာရွက် size ဆိုတာကျွန်တော်ဘာကိုပြောတယ်ဆိုလို့ရှိရင်ကျွန်တော်ဥမာပေါ့ ကျွန်တော်တို့ဒီမှာ site မှာကျွန်တော်တို့ဒါ A4 လို့ယူထားမှာပေါ့ A4 လို့ကျွန်တော်ယူထားလို့ဆိုလို့ရှိရင်ကျွန်တော်တို့စာတွေကိုဘာလို့မလဲ A4 မှာပဲရိုက်တာပေါ့ဒါကတော့ကျွန်တော်တို့စာတွေကို A4 မှာရိုက်နေဖြစ်ပါတယ်တကယ်တော့ကျွန်တော်တို့စာရွက်ထုတ်တဲ့ခါကြရင်လည်းကျွန်တော်ဘာလို့မလဲ print မှာလည်းကျွန်တော်ဘာလို့မလဲ A4 ရွေးပြီးထုတ်ပြရမယ်ဥပမာဆိုလို့ရှိရင်ကျွန်တော်ဒီမှာဒါစာရိုက်လိုက်ပြီဒီစာလေးကိုကျွန်တော်တို့က
င်အပြစ်မှာလည်းကျွန်တော်တို့လောက်မယ် e4 site ကိုထည့်ပြရမှာပါကျွန်တော်ဒီဒါပေါ့စာပေတွေမှာပေါ့ကျွန်တော်တို့ e4 site လိုချင်တယ်ပြီးရင် b5 လိုချင်တဲ့ site ကိုကျွန်တော်ပါလာမယ်တောင်းပြီးတော့ဝယ်လို့ရပါတယ်ကျွန်တော် e4 နဲ့ရိုက်မယ်ဆိုလို့ရှိရင် printer မှာ e4 နဲ့ထုတ်ပါ b5 နဲ့ရိုက်မယ်ဆိုကျွန်တော်တို့ပါလာမယ် b5 နဲ့ထုတ်ပါအဲ့တော့မှပါလာမယ်မှန်ကန်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စာရွက်ရေး site ကိုလည်းကျွန်တော်တို့သိမှာပဲဖြစ်ပါတယ် column column ကတော့ကျွန်တော်တို့1 ရှိတယ် 2 ရှိတယ် 3 ရှိတယ်အများကြီးတော့ရှိတာပေါ့နော်ပုံစံကဒီမှာကြိုက်တာရွေးလို့ရပါတယ်ဒါကတော့ကျွန်တော်တို့ load add လို့ပါလို့မယ်ရွေးချယ်လို့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့1ဆိုတာကျွန်တော်တို့ဒီမှာရိုက်လို့ရှိရင်ကျွန်တော်တို့ကပါလို့မယ်တကြောင်နဲ့သွားတယ် column ကတစ်ခုတည်းမြင်နေရလား okay ကောင်းပြီကျွန်တော် 2 လောက်လိုက်မယ်ဒါဆို2လောက်လိုက်လို့ရှိရင်ကျွန်တော်ကြည့်ကြည့်မယ် column က2ဖြစ်သွားပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့စာရိုက်သွားမယ်ဥမာပေါ့စာအများကြီးဒါဆိုကျွန်တော်စာလုံးနဲ့ကြည့်လိုက်မယ်သိတာရအောင်စာလုံး site ကိုကျွန်တော်ဘာလုပ်မလဲနည်းနည်းလေးကျွန်တော်ကြီးလိုက်ပြီးဟုတ်ပြီပြီးသွားလို့ရှိရင်ကျွန်တော်ဘာလုပ်မလဲအမ်ရိုက်ပါမယ်သူက column တစ်ခုပြင်နောက်တစ်ခါလုပ်မယ် column တစ်ခုကနေသူဆက်ရိုက်သွားတာပဲဖြစ်ပါဒါကိုဘာလုပ်မလဲကျွန်တော်တို့ column 2ဆိုပြီးတော့ဖြစ်တာပေါ့ဒါကလိုအပ်ရင်ကျွန်တော်ဘာလုပ်မလဲအသုံးပြုလို့ရပါတယ် okay ကောင်းပြီနောက်တစ်ခု column ထဲကမှကျွန်တော်တို့3ရွေးလိုက်မယ်ဒါဆိုလို့ရှိရင် column ကဘာလုပ်မလဲ3ဖြစ်သွားပါပြီဒါဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဒီ column အကြောင်းကိုနားလိုက်မှဖြစ်မှာဒီလက်ကြတော့ကျွန်တော်တို့တချမ်းပေါ့တချမ်းကနေပြီးတော့တချမ်းကအများကြီးဖြစ်နေတာပေါ့ဒါသူပေးရတဲ့ပုံစံပေါ့သူပြောတာပေါ့တကယ်မောကော်လန်ဆိုလည်းဒီမှာကျွန်တော်တို့မောကော်လန်ဘာလို့မလဲကျွန်တော်တို့ပြန်ရွေးလို့ရပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကော်လန်အကြောင်းလည်းသိသွားပြီကျွန်တော်သင်ကန်းစာမှာတော့ဘာလို့မလဲဒီနေ့ကဒီလောက်ပါပဲကျွန်တော်ဒီနေ့ပြောရတဲ့ထဲကမှဘာအကြောင်းပြောရလဲဆိုလို့ရှိရင်ကျွန်တော်တို့စာစီစာရဲ့အစားလောက်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့တခြားဟာလေးဘာမှမလုပ်ခင်မှာစာမရိုက်ခင်မှာပေါ့ကျွန်တော်တို့ဘာလို့မလဲဒီကျွန်တော်တို့၄ရောက်မီနူထဲကနေပေးဆက်အကရုမှာအရင်ချိန်ပါချိန်ပြီးမှစာရိုက်ပါကျွန်တော်တို့စာရိုက်ပြီးမှချိန်မယ်ဆိုလို့ရှိရင်ကျွန်တော်အရင်စီရနဲ့စာတွေရပါလို့မယ်ဖြောင်းပြန်နေဖြစ်ကုန်မယ်ပြီးသွားစင်မမှန်တော့ဘူးပေါ့ဒီမှာဆိုကျွန်တော်စာရိုက်တော့မဟုတ်ပြီဒါဆိုကျွန်တော်ရောက်လာတဲ့စာချိန်မယ်ဥပမာ margin margin ကိုကျွန်တော်က 0.2 ထားလိုက်တယ်ဟုတ်ပြီကျွန်တော်က sorry နော် 0.2 မထားဘဲကျွန်တော် 1 ထားလိုက်တယ်ဟုတ်ပြီကျွန်တော် 1 ထားလိုက်တယ်ပြီးသွားရင် orientation ကိုကျွန်တော်တို့စာရွက်က download ရိုက်မလားကက်လန်ရိုက်မလား download ဆို download ကက်လန်ဆိုတော့ကျွန်တော်တို့ကက်လန်ကိုပါထားလိုက်တယ် landscape နေထားလိုက်တယ်ဟုတ်ပြီစာရွက်ကဘာဆိုင်နဲ့ထုတ်မှာလဲကျွန်တော် A4 နဲ့ထုတ်မှာဆို A4 ကိုကျွန်တော်ရွေးလိုက်တယ်ကော်လန်ကတစ်ခုလားနှစ်ခုလားကျွန်တော်နှစ်ခုနဲ့လို့ကျင်ကျွန်တော်ကနှစ်ခုလောက်လိုက်တယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်စာရိုက်လိုက်တယ်ဒါဆိုရင်ဘာလို့မလဲကော်လန်နှစ်ခုနဲ့ရိုက်ပါပြီ
ဒါဆိုကျွန်တော်တို့အကုန်လုံးချိန်ပြီးမှရိုက်ရဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲစာထုတ်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲပရင်တာထဲကနေ A4 ထုတ်လိုက်မယ်ထက်ထက်စာရွက်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ရိုက်ရတဲ့အတိုင်းကိုဘာလုပ်မလဲထွက်မှာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဘာလုပ်မလဲဒီလေးယောက်ကအရေးကြီးပါတယ်ဒီပိစားထဲမှာပေါ့လိုအပ်တဲ့လောက်ချိန်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့သင်ခန်းစာကိုကျွန်တော်ဒီမှာပဲအဆုံးသတ်မှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီ YouTube တွေကို subscribe မလုပ်ရဘူး subscribe နေရတယ်နောက်ထပ်ဗီဒီယိုတွေမှာအသိမြင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘေးနားခံစားနေရနေတာပြောင်းဗီဒီယိုကိုအဆုံးထိကြည့်ပြီးအတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ကျွန်တော်တို့သင်ခန်းစာခုနှစ်မှာပြန်ပြီးတော့တွေ့ကြတာပေါ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ